အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ England Premier League ပွဲစဉ်ကိုပြန်စဖို့နီးစပ်နေချိန်Premier League ကတော့6ကြိမ်မြောက်ကူးစက်ရောဂါရှိမရှိကိုစစ်ဆေးမှုပြုလုပ်ခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့ဂျာလာဘရီနဲ့တောက်ကြနေ့တွေမှာကစားသမားတွေဝန်ထမ်းတွေနဲ့နီးပြအဖွဲ့ဝင်ပေါင်း1195ယောက်ကိုစစ်ခဲ့တာဖြစ်ပြီးဒီတစ်ကြိမ်မှာတော့အားလုံးက negative ဖြစ်ခဲ့ပြီးရောဂါပိုးတွေ့ရှိသူမရှိခဲ့ကြောင်းအတည်ပြုကြေညာနိုင်ခဲ့တာပါလက်ရှိမှာတော့ Premier League ကကစားသမားတွေဝန်ထမ်းတွေနဲ့နီးပြအဖွဲ့ဝင်တွေကိုစုစုပေါင်း6ကြိမ်ထိစစ်ထားပြီးမှ6285ယောက်အပြီး73ယောက်မှသာယောဂါပိုးကူးစက်ခံရကြောင်းအတည်ပြုထားပြီးဖြစ်ပါတယ်။နျူကာဆယ်အသင်းကိုဝယ်ယူဖို့ကြိုးပမ်းနေတဲ့ဆော်ဒီအသင်းပိုင်ရှင်တွေကလည်းရုပ်သံမူပိုင်ခွင့်ပြဿနာနဲ့ပတ်သက်ပြီးဖြေရှင်းမှုတွေကြိုးပမ်းနေသလိုမကြာမီအချိန်တွင်းမှာပဲအမြန်ဆုံးဝယ်ယူနိုင်ဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်။လက်ရှိမှာတော့ဘန်ဆမ်မန်ဦးဆောင်တဲ့ဆော်ဒီအသင်းပိုင်ရှင်တွေဟာပရီးမီယာလိကိုဝယ်ယူဖို့ကြိုးပမ်းနေချိန်ရုပ်သံပြဿနာတွေလူခွင့်ရေးနဲ့ဆော်ဒီဂျာနယ်လစ်တူသေဆုံးမှုစတဲ့ပြဿနာတွေပေါင်းစုံကြောင့်နျူကာဆယ်ကိုဝယ်ယူဖို့ကခက်ခဲတွေဖြစ်နေတာပါဆော်ဒီအသင်းပိုင်ရှင်တွေကတော့ဒါတွေကိုအမြန်ဆုံးရှင်းသွားမှာဖြစ်ကြောင်းနဲ့နျူကာဆယ်အသင်းကိုယာဒီမစတင်မှာနဲ့အပိသက်ဝယ်ယူနိုင်မှာဖြစ်တယ်လို့သူတို့ဘက်ကတော့ယုံကြည်နေတာလည်းဖြစ်ပါတယ်လီဗာပူးအသင်းရဲ့နာမည်ကျော်ကစားသမားဟောင်းတူဖြစ်တဲ့ဒေါက်ကော့ကတော့နယ်သာလန်ကလပ်ဖိုင်ယန်တော့ရဲ့ယူစကိုအသင်းမှာတာဝန်ယူနေရကယာရုကနေနှုတ်ထွက်သွားခဲ့ပြီဖြစ်ပါတယ်39နှစ်အရွယ်ရှိတဲ့ဒေါက်ကော့ကတော့2019ခုနှစ်မှာကစားသမားဘွားကနေအပြီးတိုင်အနားယူခဲ့တာဖြစ်ပြီးသူ့ရဲ့မိသားစုကိစ္စကြောင့်ဖိုင်ယန်တော့ယူစကိုအသင်းနီးပြအဖြစ်ကနေနှုတ်ထွက်ခဲ့တာလို့ဆိုတာပါကစားသမားဘွားကိုအနားယူခဲ့ပြီးနောက်စတီဗင်ဂျက်ရက်လိုနီးပြဘွားကိုရောက်ဖို့ကြိုးပမ်းနေတဲ့ဒေါက်ကော့ကသူ့ရဲ့မိန်းမဖြစ်သူနဲ့ကွဲဖို့ပြုလုပ်နေတာကြောင့်နီးပြလောကကနေယာယီနှုတ်ထွက်သွားခဲ့တာလည်းဖြစ်ပါတယ်လီဗာပူးအသင်းကတော့လိုက်ဆက်ရဲ့တိုက်စစ်မှုထီမိုဗာနာကိုလက်လွတ်ဆုံးရှုံးခဲ့ရပြီးနောက်ဝူဗာဟန်တန်အသင်းရဲ့တောင်ပန်ကစားသမားအဒါမာထရာအိုရီကိုခေါ်ယူခြင်းနေတယ်လို့ဆိုပါတယ်အသက်24နှစ်သားရှိသေးတဲ့ထရာအိုရီဟာဒီနေ့ရာသီပရီးမီယာလိမှာခြေစွမ်းပြကစားနေသူဖြစ်ပြီးဝူဖ်သင်းကတော့သူတို့ရဲ့တောင်ပန်ကစားသမားကိုပေါင်တန်း80ထိဈေးသတ်မှတ်ထားတာပါလီဗာပူးရဲ့နီးပြယာဂန်ကလော့ကတော့သူတို့ရဲ့တောင်ပန်ပိုင်းမှာအားဖြည့်ဖို့ထရာအိုရီကိုခေါ်ယူခြင်းနေတာဖြစ်ပြီးပေါင်တန်း60လောက်နဲ့အရခေါ်ယူနိုင်ဖို့မျှော်လင့်နေတာလည်းဖြစ်ပါတယ်တခါမန်ချက်စတာယူနိုက်တက်အသင်းကလည်းလူငယ်တောင်ပန်ကစားသမားဒန်နီယယ်ဂျိန်းကိုစာချုပ်သစ်ချုပ်ဆိုဖို့ပြင်ဆင်နေပြီးနောက်ရာသီမှာတော့အငှားချဖို့စဉ်းစားနေကြောင်းသိရပါတယ်ဒန်နီယယ်ဂျိန်းကတော့ဒီနေ့ရာသီကမှယူနိုက်တက်ကိုရောက်ရှိလာခဲ့တာဖြစ်ပြီးပြိုင်ပွဲရဲ့38ပွဲထိကစားပေးထားပြီးခြေစွမ်းပြကစားနေသူလည်းဖြစ်ပါတယ်ယူနိုက်တက်ရဲ့နီးပြဆိုရှာကတော့ဘရီရှာဒေါ့မန်ရဲ့တောင်ပန်ကစားသမားဂျေဒန်ဆန်ချိုကိုခေါ်ယူဖို့ကြိုးပမ်းနေပြီးတကယ်လို့သူ့ကိုခေါ်ယူနိုင်ခဲ့ပါကဒန်နီယယ်ဂျိန်းကိုတော့လာမယ့်ရာသီမှာအငှားချသွားဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ရဲ့တိုက်စစ်မှုမာကတ်ဝက်ရှိုကတော့ပြန်ဆလာမဲ့ပရီးမီယာလိပွဲစဉ်အတွက်သူ့မှာဒဏ်ရာပြဿနာတွေကင်းစင်သွားပြီဖြစ်ကြောင်းနဲ့ထော်တနမ်ဟော့စပါကိုရင်ဆိုင်ဖို့အသင့်ဖြစ်နေတယ်လို့ဆိုပါတယ်စပါရဲ့တိုက်စစ်မှုဟာရီကိန်းကတော့ပြီးခဲ့တဲ့ရက်ပိုင်းတွင်ကယူနိုက်တက်ကိုအနိုင်ယူပြီး3မှတ်ရယူသွားဖို့ကြုံဝါထားသလိုလက်ကျန်ပွဲစဉ်တွေအတွက်ပွဲတိုင်းကိုဗိုလ်လူပွဲတစ်ဖွဲကစားဖို့ရှိတယ်လို့ဆိုထားသလိုမန်ချက်စတာယူနိုက်တက်ရဲ့တိုက်စစ်မှုမာကတ်ဝက်ရှိုကလည်းသူတို့အနေနဲ့စပါကိုအဝေးကွင်းမှာအနိုင်ရနိုင်စွမ်းရှိကြောင်းနဲ့သူတို့ရဲ့ခြေစွမ်းကိုယုံကြည်ကြောင်းဆိုခဲ့တာပါRashford ကတော့ကူးစက်ရောဂါတွေမတိုင်မီဒဏ်ရာပြဿနာကြောင့်2လကျော်အနားယူနေရတာဖြစ်ပြီးလက်ရှိမှာတော့ပြန်လည်သက်သာကောင်းမွန်လာခဲ့ပြီးနောက်အသင်းအတွက်ပြန်လည်ကစားနိုင်တော့မှာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့နွေရာသီမှာအာဆနယ်ကိုပြောင်းဖို့နီးစပ်ခဲ့တဲ့ Crystal Palace ရဲ့တောင်ပန်ကစားသမား Wilfried Zaha ကတော့မြောက်လန်ဒန်ကလပ်ကိုပြောင်းဖို့နီးစပ်ခဲ့တယ်လို့ဆိုခဲ့တာပါ။ပြီးခဲ့တဲ့နွေရာသီဈေးကွက်အတွင်းမှာအာဆနယ်ကိုရောက်ဖို့နီးစပ်ခဲ့တဲ့ Crystal Palace ရဲ့တောင်ပန်ကစားသမားWilfried Zaha ကတော့သူ့အနေနဲ့အာဆနယ်ကိုပြောင်းဖြစ်လိမ့်မယ်လို့ထင်ခဲ့ကြောင်းထုတ်ဖော်ပြောကြားခဲ့တာဖြစ်ပါတယ်။အာဆနယ်ပြည်သက်တူဖြစ်တဲ့ Zaha ဟာ Crystal Palace ကနေအာဆနယ်ကိုပြောင်းဖို့တောင်းဆိုခဲ့ပြီးမှနှစ်ဖက်အသင်းကြားကပြောင်းရွှေ့ခြင်းအဆင်မပြေဖြစ်ခဲ့လို့မြောက်လန်ဒန်ကလပ်ကလိုက်လီကအိုင်ဘရီကိုတောင်ပန်ကစားသမားဖက်ပေကိုပြောင်းလဲခေါ်ယူခဲ့တာလည်းဖြစ်ပါတယ်။ Zaha ကိုယ်တိုင်ကအာဆနယ်အသင်းမှာကစားချင်နေတာကြောင့်နောက်ထပ်တစ်ချိန်အာဆနယ်ကပြန်လဲခေါ်ယူမလားဆိုတဲ့အတွေးမျိုးနဲ့စောင့်မျှော်နေတယ်လို့ British Media တွေကဖော်ပြထားတာလည်းဖြစ်ပါတယ်။အာဆနယ်အသင်းရဲ့အသင်းကောင်းဆောင်တိုက်စစ်မှု Pierre Emerick Aubameyang ကတော့မန်ချက်စတာစီးတီးနဲ့ကစားမဲ့ပွဲစဉ်အတွက်အသင့်ဖြစ်နေပြီလို့ဆိုပါတယ်အာဆနယ်ကတော့စီးတီးနဲ့ပွဲစဉ်မတိုင်မီခြေစမ်းပွဲ2ပွဲကစားဖို့စီစဉ်ထားပြီးခဲ့တဲ့စနေနေ့တုန်းကတော့လန်ဒန်ပြိုင်ဘက်ချာလ်တန်ကို6ဂိုးပြတ်နဲ့အမ်ရိတ်ကွင်းမှာနိုင်ခဲ့တာပါအာဆနယ်အသင်းကပြန်ဆလာတော့မဲ့ပရီးမီယာလိပွဲစဉ်တွေမှာမန်ချက်စတာစီးတီးနဲ့စတင်ကန်ရမှာဖြစ်ပြီးအဲ့ဒီပွဲကိုတော့ဇွန်လ18ရက်နေ့အက်တီဟတ်ကွင်းမှာကစားမှာလည်းဖြစ်ပါတယ်အာဆနယ်ဟာအားနည်းနေတဲ့နောက်ခံလူအတွက်သူတို့စိတ်ဝင်စားခဲ့မှုတဲ့ဂျူဗန်တက်စ်ရဲ့နောက်ခံလူရူဂါနီကိုပြန်လဲပြစ်မှတ်ထားလာပါတယ်အီတလီလက်ရွေးစင်နောက်ခံလူကတော့စီးတီးရဲ့ကလ
လပ်မှာကစားခွင့်ရဖို့ရုန်းကန်နေရတာဖြစ်ပြီးဒီနေ့ရာသီမှာပြိုင်ပွဲရရက၄ပွဲသာကစားခွင့်ရထားသူပါယူဗန်တက်စ်အသင်းကတော့25နှစ်အရွယ်ရှိတဲ့သူတို့ရဲ့အီတလီနောက်ခံလူကို2023ခုနှစ်ထိစာချုပ်တက်တန်းရှိတာကြောင့်ပေါင်45သန်းလောက်အလိုရှိနေတာဖြစ်ပြီးအာဆနယ်အသင်းပြင်ဝူဗာဟန်တန်အသင်းကလည်းစိတ်ဝင်စားနေတာဖြစ်ပါတယ်ချယ်ဆီအသင်းရဲ့ကွင်းလယ်ကစားမဟောင်းမိုက်ကယ်ဘောလက်ကတော့ကလပ်အသင်းနေနဲ့ထီမိုဗာနာလိုအရေးချင်းရှိတဲ့တိုက်စစ်မှုကိုခေါ်ယူနိုင်ခဲ့တာကနှစ်ဦးနှစ်ဖက်လုံးအတွက်တကယ်ကောင်းမွန်တဲ့ဆုံးဖြတ်ချက်ဖြစ်ပြီးမှန်ကန်တဲ့ခေါ်ယူမှုလို့ချီးကျူးလိုက်ပါတယ်ထီမိုဗာနာကတော့သူ့ရဲ့ခြေစွမ်းကအကောင်းဆုံးဖြစ်နေချိန်ချယ်ဆီရဲ့ကစားပုံနဲ့အန်ဝင်နိုင်သလိုပရီးမီးယားလိမှာလည်းအမြန်ခြေချနိုင်မဲ့သူလို့ချီးကျူးခဲ့တာပါဒါအပြင်ချယ်ဆီကလည်းလူငယ်တွေနဲ့အနာဂတ်အသင်းကိုတီဆောက်နေတဲ့အနေအထားကြောင့်ဒီပြောင်းရွှေ့ကနှစ်ဦးနှစ်ဖက်လုံးအတွက်အကျိုးရှိတယ်လို့မိုက်ကယ်ဘိုလက်ကဆိုခဲ့တာလည်းဖြစ်ပါတယ် live setရဲ့အာကစားဒရိုက်တာဖြစ်သူကတော့ချယ်ဆီကထီမိုဗာနာကိုခေါ်ခဲ့မှုမှာအဲ့ဒီပြောင်းရွှေ့ကအပိသက်ချင်းမရှိသေးကြောင်းစနေနေ့ကကစားခဲ့တဲ့ဘွန်ဒလီဂါပွဲစဉ်အပြီးမှာပြောကြားခဲ့ပေမဲ့ဗြိတိန်နဲ့နာမည်ကြီးမီဒီယာတွေအားလုံးကတော့ချယ်ဆီကဒီပြောင်းရွှေ့ကိုအပိသက်ခေါ်ယူသွားနိုင်ပြီဖြစ်ကြောင်းနဲ့ဂျာမန်ဘွန်ဒလီဂါရာသီကုန်ဆုံးတဲ့အထိစောင်းပြီးမှကလပ်သင်းရဲ့ website မှာတရားဝင်ကြေညာသွားမယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်ချယ်ဆီသင်းကတော့နွေရာသီမှာကစားသမား9ယောက်ကိုရောင်းချသွားမယ်လို့ဆိုပါတယ်ဗြိတိန်ထုတ် Daily Star ရဲ့ဖော်ပြချက်အရတိုက်စစ်မှုမီချီဘက်ရှ်ဝိုင်းအပါအဝင်ဇာဘာကော့စတာဘာကာယိုကိုအမ်မာဆင်မာကုစ်အလွန်ဆိုဂျော်ဂျင်ညိုနဲ့ဇူမာတို့ကိုရောင်းထုတ်မှာဖြစ်ပြီးအဲ့ဒီကစားသမားတွေကနေချယ်ဆီကပေါင်တန်း250လောက်ထိမျှော်လင့်နေတယ်လို့ဆိုတာပါချယ်ဆီဘက်ကလည်းထိပ်တန်းအဆင့်ရှိတဲ့ကစားသမားတွေကိုပြန်လည်ခေါ်ယူဖို့ပြင်ဆင်ထားတာကြောင့်အဲ့ဒီပြောင်းရွှေ့ကြီးတွေကနေရရှိလာမဲ့ငွေကြေးနဲ့ကစားသမားသစ်တွေကိုခေါ်ယူသွားဖို့လမ်းဘက်ကစီစဉ်နေတာလည်းဖြစ်ပါတယ်တခါဘိုင်မြူနစ်အသင်းရဲ့တိုက်စစ်မှုသောမတ်မူလာကတော့ဘိုင်ယန်လေဗာကူဆင်ကို4ဂိုး2ဂိုးနဲ့နိုင်ခဲ့တဲ့ပွဲပြီးမှာ2ဂိုးဖန်တီးပေးခဲ့တာကြောင့်ဂျာမန်ဘွန်ဒလီဂါပြိုင်ပွဲမှာဖန်တီးမှုကအကြိမ်20ထိရှိလာခဲ့ပြီဖြစ်ပါတယ်ဒါဟာဘွန်ဒလီဂါတမိုင်းမှာတော့စံချိန်သစ်ဖြစ်2014-15ရာသီတုန်းကဝူဖတ်အသင်းတွက်ကယ်ဗင်ဒဘရိုင်းနာတင်ခဲ့တဲ့ဖန်တီးမှုအကြိမ်20နဲ့တူညီနိုင်ခဲ့တာပါလက်ရှိမှာတော့ဘိုင်ယန်က4ပွဲကစားဖို့ကြံရှိနေသေးလို့သောမတ်မူလာကကယ်ဗင်ဒဘရိုင်းနာရဲ့စံချိန်ကိုချိုးဖို့အခွင့်အရေးရှိနေပေမဲ့မူလာကတော့လာမယ့်တစ်ပတ်မိုချန်ဂလာဘတ်နဲ့ကစားမဲ့ပွဲစဉ်ကိုတော့ဝါကက်ထိခဲ့တာကြောင့်ပွဲပယ်ခံရတော့မှလည်းဖြစ်ပါတယ်ဘာစီလိုနာအသင်းကတော့အင်တာမီလန်ရဲ့တိုက်စစ်မှုလိုတာရိုမာတီနက်စ်ကိုခေါ်ယူဖို့အချိန်နှောင့်နှေးနေတဲ့အနေအထားကြောင့်သူ့ကိုဆုံးရှုံးပွဲရှိနေတယ်လို့စပိန်သတင်းစာမာကာမှာဖော်ပြထားပါတယ်အာဂျင်တီးနားရဲ့တိုက်စစ်မှုကိုတော့ရီယယ်မက်ဒရစ်နဲ့မန်ချက်စတာယူနိုက်တက်ကစိတ်ဝင်စားလာတဲ့အချိန်အင်တာမီလန်အသင်းဘက်ကဘာစီလိုနာအသင်းကကန်လန်ထားတဲ့ယူရို81သန်းအပြင်နောက်ခံလူဖေပိုရဲ့အပြောင်းရွှေ့ကိုစိတ်ဝင်စားမှုမရှိကြောင်းနဲ့ဘာစီလိုနာဘက်ကနေငွေသားအပြည့်သာပေးချေမှရောင်းချမယ်လို့တုံ့ပြန်ခဲ့တာပါဘာစီလိုနာအသင်းကတော့အာဂျင်တီးနားတိုက်စစ်မှုမာတီနက်စ်နဲ့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရထားပြီးဖြစ်ပေမဲ့အင်တာမီလန်အသင်းကလိုအပ်နေတဲ့ပြောင်းရွှေ့ခြင်းငွေအပြည့်ကိုပေးချေနိုင်ခြင်းမရှိတာကြောင့်ဒီပြောင်းရွှေ့ကကြာနေတာဖြစ်ပြီးရီယယ်မက်ဒရစ်နဲ့မန်ချက်စတာယူနိုက်တက်ရဲ့ခေါ်ယူမှုကိုစိုးရိမ်နေရတာလည်းဖြစ်ပါတယ်အင်တာမီလန်ကတော့ဘာစီလိုနာရဲ့ကွင်းလယ်ကစားမအာထိုရိုဗီတာနဲ့ဘရက်ဆီယာရဲ့ကွင်းလယ်ကစားမထိုနာလီတို့နှစ်ဦးကိုမကြာမီချိန်တွင်ခေါ်ယူနိုင်ဖို့နီးစပ်နေတယ်လို့ဆိုပါတယ်အင်တာမီလန်အသင်းရဲ့နီးပြအန်တိုနီယိုကွန်တီကတော့ဘရက်ဆီယာရဲ့အီတလီကစားမကိုယူရိုတန်း40အထိပေးပြီးခေါ်ယူဖို့နီးစပ်နေတယ်လို့ဘာစီလိုနာရဲ့ကွင်းလယ်ကစားမဗီတာကိုလည်းယူရိုတန်း20အထိအသုံးပြုပြီးခေါ်ယူသွားမယ်လို့ထုတ်ပြန်ကြေညာခဲ့တာပါအင်တာမီလန်ရဲ့အားကစားဒရိုက်တာဖြစ်သူကလည်းမကြာမီချိန်တွင်ကွင်းလယ်ကစားမတွေရဲ့အပြောင်းရွှေ့ကပြီးဆုံးဖို့ရှိနေကြောင်းနဲ့သူတို့အတွက်နောက်ဆုံးအချိန်ဆွေးနွေးမှုတွေပြုလုပ်နေတယ်လို့ဆိုတာပါနမဲကျော် UFC ချန်ပီယံဟောင်းကွန်နာမဂရက်ဂါကတော့ MMA ဖိုက်တာဘွားကနေအပီးတိုင်အနားယူလိုက်ပြီးဖြစ်ကြောင်းထုတ်ပြန်ကြေညာခဲ့ပါတယ်အသက်32နှစ်အရွယ်ရှိတဲ့ Ireland ဖိုက်တာဟောင်းက UFC ရဲ့သမိုင်းတစ်လျှောက်ဝိတ်တန်းတစ်ခုမှာတပြိုင်နက်တည်းချန်ပီယံဖြစ်ခဲ့ဘူးသူပါ Lightweight တိုင်းနဲ့ Featherweight တန်းတွေမှာချန်ပီယံဖြစ်ခဲ့တာဖြစ်ပြီးအဲဒီတုန်းကတော့ Eddie Everest နဲ့ Jose Aldo တို့ကိုအနိုင်ယူခဲ့သူလည်းဖြစ်ပါတယ်ကွန်နာဟာ UFC သမိုင်းတစ်လျှောက်မှာတော့စုကြေးငွေအများဆုံးရရှိသူလည်းဖြစ်ပြီးသူ့ရဲ့ MMA သမိုင်းတစ်လျှောက်26ပွဲမှာ22ပွဲနိုင်ပြီး4ပွဲရှုံးခဲ့သူပါ UFC လောကရဲ့သမိုင်းတစ်လျှောက်နာမည်အကြီးဆုံး Money Man ဖြစ်အားလုံးကထိုးသက်ချင်ကြသူတွေလည်းဖြစ်ပြီးကွန်နာကတော့လက်ရှိမှာသူ့ရဲ့ကိုယ်ပိုင်စီးပွားရေးဖြစ်တဲ့ Whisky ထုတ်တဲ့လုပ်ငန်းအပါအဝင်စီးပွားရေးလုပ်ငန်းတွေများစွာကိုလုပ်ကိုင်နေပြီလည်းဖြစ်ပါတယ်ကွန်နာမဂရက်ဂါကတော့ MMA သမိုင်းတစ်လျှောက်မှာတော့စုကျင်းငွေကဒေါ်လာ165သန်းကျော်ထိရယူခဲ့တာဖြစ်ပြီးအနားယူချိန်မှာတော့မေဝယ်သာနဲ့ထိုးသက်ခဲ့တဲ့လက်ဝေကထိုးကြီးအပါဝင်စုစုပေါင်းဝင်ငွေကဒေါ်လာ335သန်းထိရှိသူလည်းဖြစ်ပါတယ်ဒါဟာကွန်နာမဂရက်ဂါအတွက်တော့ဒုတိယအကြိမ်မြောက်အနားယူခဲ့တာဖြစ်ပြီးသူ့ရဲ့ဖိုက်တာဘွားအန်အားသင်းစရာအမှတ်တရတွေအားလုံးအတွက်သက်ဆိုင်သူတွေကိုကျေးဇူးတင်ကြောင်း
Twitter ကနေကြေညာခဲ့တာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ